မိတ်ဆွေတယောက်ပြောလို့ကျဟင်းကားသီးနဲ့ကင်းမွန်သီးကိုရောပြီးကြော်ကြည့်ပါတယ်။ကင်းမွန်သီးတဲကိုလေကျဟင်းကားသီးရဲ့အခါတက်လေးစိတ်ဝင်သွားပြီးတော့တော်တော်ကြီးကိုစားလို့ကောင်းသွားတယ်။ကျဟင်းကားသီးနှလုံးလှိထားမယ်။ကင်းမွန်သီးကတော့ရေစေးထိတ်နှက်ဖက်ကိုဖြတ်ပြီးတော့ငရုတ်ဆုံတိတိလေးထဲမှာထုထားတယ်။အဲ့ဒါဆိုရင်တိတ်မစင်ထွက်တော့ဘူး။အသားကတော့ဘေကွန်ဖြတ်စာလေးတွေကိုအသုံးပြုပါမယ်။သူ့ကိုနုနုဆင်းထားမယ်။ဝက်သားလေးနည်းနည်းလေးထည့်တယ်။သူ့ကိုလည်းနုနုဆင်းထားတယ်။ကြွသွန်ဖြူကိုခက်ကြမ်းကြမ်းလေးထောင်းထားမယ်။ဒါကကြွသွန်ညီကို၄တောင်တုံးတုံးလေးတွေလှီးထားတာ။အဲ့တော့ခုနအသင့်လှီးထားတဲ့ကျဟင်းခါသီးနဲ့ကင်မုံသီးတို့ကိုစားချိုးမှုန်နည်းနည်းရယ်။ဒါငရုတ်သီးအဆက်မှုန်အယောင်တင်မှုန်။ပြီးလို့ရှိရင်စနွေးမှုန်လေးနဲ့အားလုံးတည်တည်ချာချာနှမ်းဆက်တမသွားအောင်နည်းပေးပါမယ်။ပြီးလို့ရှိရင်အရသာတွေစိတ်ဝင်သွားအောင်나이ဝက်တနာကြီးလောက်နှက်ထားပေးပါမယ်ချက်မဲဦးကိုမိဖို့ပေါ်တင်မယ်ပူလာပြီးဆိုတဲ့အခါမှာစီထည့်ပါတယ်စီကိုများများလေးသုံးမယ်ပြီးရင်စက်တော်ညီကိုအရင်ဆုံးစီတက်ပေးပါမယ်ဟိုစီတက်ဟင်းတွေချက်တယ်လို့မျိုးတွေးချောက်သွားအောင်မတက်ပါဘူးနည်းနည်းလေးနုံးဤသွားပြီဆိုလို့ရှိရင်ဘေကန်နဲ့ဝက်သားထည့်ပါမယ်ဘေကန်နဲ့ဝက်သားကိုချက်သွားတဲ့အထိချက်ပေးရမယ်အစောပိုင်းမှာတော့စစ်တော်နေလေးနဲ့လှိမ့်ပြီးစီတက်ပေးတယ်။ပြီးလို့ရှိရင်အဖုံးအုပ်ပြီးတော့ချက်ပေးပါမယ်။ဒါဆိုရင်သူ့မှာရှိတဲ့ရေလေးနဲ့အကျက်မြန်သွားလိမ့်မယ်။တူးလွယ်တဲ့အတွက်မကြာခဏအဖုံးလေးကိုလှက်ပြီးတော့မှွေပေးနေဖို့လိုပါတယ်။ပြီးရင်စစ်တုံဖြူကျဉ်းကျဉ်းလေးထောင်းထားတာထည့်ပါမယ်။စစ်တုံဖြူနည်းနည်းလေးနွမ်းသွားတဲ့အထိမှွေတက်လာတဲ့အထိမှွေပေးပါမယ်။အဲ့ဒီအလဲမှာအလွတ်ကျွန်းစားပြုတ်လာပြီဆိုရင်မမီးကတော့မီးကိုလျှော့လိုက်တာပါပဲ။ပြီးလို့ရှိရင်စနွေးမှုန်ရဲ့ဒါငပိစဉ်းစားထည့်လိုက်တာပါအလုံးသမအောင်မှွေပြီးသွားလို့ရှိရင်အရှာသာတွေနေထားတဲ့ကင်းမုံသီးနဲ့ကျဟင်းကားသီးထည့်ပါတယ်စီတက်ထားတဲ့အသားတွေရဲ့ကျဟင်းကားသီးနဲ့ကင်းမုံသီးနဲ့နှမ်းဆက်သွားအောင်မှွေပေးပါမယ်မီးကတော့လေရှော့လိုက်မြင့်လိုက်လုပ်ပေးပါတယ်မမီးကလေနန်စတစ်အိုးကိုမသုံးဘူးဒီလိုစတီအိုးတွေကိုပဲသုံးတာဖြစ်တဲ့အတွက်ဟင်းမကပ်ဖို့မတူဖို့ကတော့မီးအပူကိုနှိမ့်လိုက်မြင့်လိုက်လုပ်ပေးတယ်။ဒါကငရုတ်သီးခွဲချမ်းပတ်ဆက်ဆက်ကလေးကိုဖြူထည့်တာပါ။အဖုံးလေးခဏအုပ်ထားအောင်မယ်။ဒီမှာအရေးကြီးတာကကိမုံသီးကြော်လေးရလေးပျော်ပြဲကြီးမဖြစ်ဖို့အရေးကြီးတယ်။အရှသာပေါ်လို့ငားငန့်ပြားရည်လေးနည်းနည်းဆမ်းမယ်။အားလုံးတမသွားအောင်မှွေပေးပါမယ်။ကိမုံသီးကနှက်ဆပြုတ်လာပြီဆိုရင်အဖုံးမအုပ်တော့ဘဲနဲ့ကြာကြာလေးမှွေကြော်ပေးမယ်။အခုနေထားလို့ဆိုရင်ရပါပြီ။